င်္ဂလာပါရှင်တင်းနေမီဒီယာကွန်ရဲ့ Novo Media Group ရဲ့ podcast အစီအစဉ်ကနေကြိုဆိုပါရစေ။ဒီအစီအစဉ်ကတော့တိုင်းဒေသတွေထဲကအဖြစ်ပျက်တွေနဲ့ဆက်စပ်တဲ့တင်းတွေကိုစူးစီးတင်ဆက်ပေးနေတာဖြစ်ပါတယ်။ Novo Media Group ရဲ့ podcast ဆိုရင်ချက်ကြိုတရရနာဆင်နိုင်တယ်လို့ဂျုံလုံးလုံးခြားပြီးအဆင်ပြေတဲ့အချိန်မှမှနားထောင်ရလေးရပါတယ်။ကျမကနူနူပါဒီနေ့မှတစ်ဆက်ပေးမယ့်တဲ့တင်တွေကတော့ NCS အချုပ်ကိုဆက်လက်ဆွဲကင်သွားမယ်လို့ RCSS ကပြောပါတယ်။မကွေးတိုင်းမှာ၈လအတွင်းအရတား51ရောက်အသက်ခံခဲ့ရတယ်လို့ AAPP ကထုတ်ပြန်ပြောဆိုလိုက်ပါတယ်။ဒီမော့ဆိုဖရိုဆိုပီတောင်ဆိုလမကြီးမှာဖြစ်ပေါ်ခဲ့တဲ့တိုက်ပွဲအတွင်းစစ်ကောင်စီတပ်ဖွဲ့ဝင်55ယောက်နှိပါသေဆုံးပြီး26ယောက်ထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းမှာတော့ PSL FDNL ရဲ့နဲ့စစ်ကောင်စီတပ်တို့တရက်အတွင်းတိုက်ပွဲ3ကြိမ်ဖြစ်ပွားခဲ့ပါတယ်။တည်င်းပေးဖို့ချက်ချင်းမှာတော့စစ်မှန်တဲ့ Federal Democracy ပြည်ထောင်စုဖြစ်ဖို့အတွက်လက်ရှိကြာကာလအခြေအနေကနေစတင်တည်ဆောက်ရမှာဖြစ်တယ်လို့လုံခြုံရေးနဲ့အုပ်ချုပ်ရေးကဏ္ဍတွေကိုလည်း Federal ဖွဲ့စည်းပုံအသစ်နဲ့အညီအစားချုပ်ဖို့လိုတယ်ဆိုတဲ့ပြောဆိုချက်တွေကိုကြားကြရမှာပါ။အခုတော့တည်င်းတွေကိုကျွန်မနဲ့အတူကိုစိုးပွေးရတက်ဆက်ပေးတော့မှာပါရှင်။တနင်္ဂနွေလုံးပြစ်ကတ်တိုက်ခိုက်မှုရက်စရေးသဘောတူစာချုပ် NCA စာချုပ်ကိုဆက်လက်ဆွဲကင်သွားမယ်လို့ရှမ်းပြည်ပြည်နယ်ထူထောင်ရေးကောင်စီ RCSS ကပြောပါရယ်။ဩဂုတ်လ17ရက်နေ့ကနေ20ရက်နေ့အထိပြုလုပ်တဲ့ RCSS ရဲ့6လပတ်အစည်းအဝေးအပြီးဩဂုတ်လ21ရက်နေ့ကထုတ်ပြန်ထားတဲ့ထုတ်ပြန်ချက်ထဲမှာ RCSS ကထပ်သွင်းပြောဆိုလိုက်တာဖြစ်ပါရယ်။ RCSS က NCA စာချုပ်ဟာအစိုးရတက်မတော်လွတ်တော်နဲ့တိုင်းဒေသနဲ့ကိုင်အဖွဲ့အစည်းတွေပါဝင်လက်မှတ်ရေးထိုးထားတဲ့အပြင်ကုလသမဂ္ဂ UN ၊ဥရောပသမဂ္ဂ EU ၊တရုတ်နိုင်ငံ၊အိန္ဒိယနိုင်ငံ၊ထိုင်းနိုင်ငံ၊ဂျပန်နိုင်ငံတို့ကအတိအသတ်တွေအဖြစ်ပါဝင်လက်မှတ်ရေးထိုးခဲ့တဲ့သဘောတူစာချုပ်ဖြစ်တယ်လို့ဆိုပါရယ်။ဒါအပြင် NCA ဟာတွဲဆောင်ဆွေးနွေးတဲ့လမ်းကြောင်းကတဆင့်တိုင်းပြည်ရဲ့အုပ်ချုပ်ရေးစနစ်ကိုပြုပြင်ပြောင်းလဲဖို့ဖြစ်ပေမဲ့လည်းအလျှော့အတင်းမလုပ်နိုင်ခဲ့တဲ့အတွက် NCA account ထဲပေါ်တဲ့လုပ်ငန်းတွေဟာရှေ့မတိုးနိုင်ခဲ့တာလို့ဆိုပါရယ် NCA account ထဲပေါ်ဆောင်တဲ့လမ်းကြောင်းတွေဟာရှေ့မတိုးနိုင်ပေမဲ့ NCA ရဲ့အနှစ်သာရကိုစွဲကင်ထားစေဖြစ်တယ်လို့ RCSS ကပြောပါရယ်တွေ့ဆုံဆွေးနွေးခြင်းနဲ့ Federal Democracy ပြည်ထောင်စုတည်ဆောက်ရမှာဖြစ်တာကြောင့်အဖက်ဖက်ကတွေ့ဆုံဆွေးနွေးကြဖို့ကိုလည်း RCSS ကထုတ်ပြန်ချက်ထဲမှာတိုက်တွန်းထားပါရယ်မကွေးတိုင်းမှာရှစ်လအတွင်းအရတား51ရောက်အသက်ခံခဲ့ရတဲ့လို့နိုင်ငံရဲ့အကျဉ်းသားများကိုညီဆောင်ရှောက်ရဲ့အကျဉ်း AAPP ကထုတ်ပြန်ပြောဆိုလိုက်ပါရယ်2023ခုနှစ်ဇန်နဝါရီလကနေအော်ဂိုလာ17ရက်နေ့အထိအရတား51ရောက်အသက်ခံရပြီးအဲ့ဒီအချိန်မှာအမျိုးသမီး14ယောက်နဲ့အမျိုးသား38ယောက်ပါဝင်တယ်လို့အော်ဂိုလာ17ရက်နေ့က AAPP ရဲ့ထုတ်ပြန်ချက်ချင်းမှာပြောဆိုထားပါရယ်တေဆုံးတို့အရသားတွေဟာဖန်ဆီးခံရပြီးတဲ့နောက်စစ်ကြောရဲနဲ့ခြောင်ထင်းမှာအသက်ခံလဲရတူတွေရှိတယ်လို့လမ်းပေါ်တွေမှာလည်းအသက်ခံရတာဖြစ်နိုင်တယ်လို့ AAPP ကဆိုပါတယ်။မကွေးတိုင်းမှာရှစ်လတာကာလအတွင်းစစ်ကောင်စီကအကြောက်အမျိုးမျိုးပြပြီးဖန်ဆီးခံရတူအယောက်180ချင်းမှာအမျိုးသား145ယောက်နဲ့အမျိုးသမီး35ယောက်ပါဝင်တယ်လို့ AAPP ကဆိုပါတယ်။ဖန်စီခံရသူအယောက်180ချေကအယောက်80နီးပါးကိုစစ်ကောင်စီလက်အောက်ခံတရားရုံးတွေကထောင်ချခဲ့တယ်လို့ပြောပါတယ်။ဆီယနာတင်းတဲ့အချိန်ကစပြီး2023ခုနှစ်အောက်ဂိုလာ18ရက်နေ့အထိစစ်တပ်ရဲ့ဖန်စီတံဖြတ်ခံရသူ3959ယောက်အထိရှိနေပါတယ်။ဖန်စီခံထားရသူတွေကတော့14352ယောက်ရှိတယ်လို့ AAPP ရဲ့စီးရင်တွေအရသိရပါတယ်။ဒီမော့ဆိုဖရူဆိုပြည်ထောင်စုလမ်းမကြီးမှာဖြစ်ပွားခဲ့တဲ့စစ်ကောင်စီတပ်နဲ့ Granny ပူးပေါင်းတက်တို့ကြားကတိုက်ပွဲအတွင်းစစ်ကောင်စီတပ်က55ယောက်နီးပါးထိခိုက်သေဆုံးပြီးတပ်ရင်းမှုနဲ့ဒုတပ်ရင်းမှုအပါအဝင်26ယောက်ခန့်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ Granny အမျိုးသားများကကွယ်ရေးတပ် KNDF ကပြောပါရယ်။ August 2ရက်နေ့ကနေ14ရက်နေ့အထိစစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်နဲ့ Granny တော်လှန်ရေးပူးပေါင်းတက်တို့ကြားဖြစ်ပွားခဲ့တဲ့တိုက်ပွဲအတွင်းမှာထိခိုက်သေဆုံးခဲ့တာဖြစ်တယ်လို့KNDF ကဩဂုတ်လ19ရက်နေ့မှာထုတ်ပြန်ပြောဆိုလိုက်တာဖြစ်ပါတယ်။ဒီမော့ဆိုဖရူဆိုပြည်ထောင်စုလမ်းမကြီးတစ်လျှောက်မှာထိတွေ့တိုက်ပွဲနေ့တိုင်းဖြစ်ပွားခဲ့ပြီးဩဂုတ်လ10ရက်နေ့ကနေ12ရက်နေ့အတွင်းငွေတောင်ရွာတင်းနဲ့ထီတော်ကူးရွာတို့မှာတိုက်ပွဲအထူးပြင်းထန်ခဲ့ပြီးအဲ့ဒီတိုက်ပွဲမှာစစ်ကောင်စီဘက်ကတပ်ရင်းမှုနဲ့ဒုတပ်ရင်းမှုတွေလည်းထိခိုက်သေဆုံးခဲ့ကြသလို
နည်းနည်းခင်းရဲနေလဲတင်းစီရမိခဲ့တယ်လို့ KNDF ကပြောပါတယ်တိုက်ပွဲအတွင်းမှာကရီနီတော်လန်ဤပူပေါင်းတပ်ဖွဲ့တွေဘက်က3ယောက်ကြဆုံးခဲ့တယ်လို့ဆိုပါတယ်တီမော့ဆိုဖရူဆိုပြည်ထောင်စုလယ်မကြီးမှာစစ်ကောင်စီတပ်နဲ့ကရီနီတော်လန်ဤပူပေါင်းတပ်တွေကြားလက်ရှိအချိန်ထိစစ်ရင်တင်းမနေဆဲဖြစ်ပြီးတိုက်ပွဲလည်းအချိန်မီဖြစ်ပွားလာနိုင်တဲ့အတွက်ပြည်သူလူထုတွေအနေနဲ့ဖျက်တမ်းသွားလာတာတွေမပြုလုပ်ဖို့နဲ့စည်ရည်တည်ရှိကြဖို့ကိုလည်း KNDF ကသတိပေးပြောဆိုထားပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းမှာ PSLFDNL ရဲ့နေ့စစ်ကောင်စီတပ်သူအကြာတရက်ချင်းမှတိုက်ပွဲ၃ကြိမ်ဖြစ်ပွားခဲ့တယ်လို့ PSLFDNL ရဲ့ကပြောပါတယ်။အဂိုလာ၁၉ရက်နေ့ကလာရှုမြို့နယ်မှာ၁ကြိမ်နဲ့ကိုခိုင်မြို့နယ်မှာ၂ကြိမ်တိုက်ပွဲဖြစ်ပွားခဲ့တာလို့ PSLFDNL ရဲ့ကပြောပါတယ်။အဂိုလာ၂၀ရက်နေ့ကPSLFDNL ရဲ့ထုတ်ပြန်ချက်ချင်းမှာလာရှုမျိုးကနေ PSLFDNL ရဲ့လှူရှာရတိမ်နေဘက်ကိုကားနစီနဲ့ထုစစ်စင်တက်လာတဲ့စစ်ကောင်စီတပ်ဟာနေ့လေတနေ့ခန့်က14မိုင်အရောက်မှာ PSLFDNL ရဲ့နေ့တိုက်ပွဲဖြစ်ပွားခဲ့တယ်လို့ကိုခိုင်မျိုးနယ်မှန်ပန်းကျေးရွာကနေ PSLFDNL ရဲ့ရှိရတဲ့ဘက်ကိုထုစစ်စင်လာတဲ့စစ်ကောင်စီတပ်နဲ့ PSLFDNL ရဲ့တို့မှန်ပန်းရွာအနီးမှာတိုက်ပွဲဖြစ်ပွားခဲ့ပါတယ်ကြပြင်ကုတ်ခိုင်ကနဲ့နတ်ဖက်ကဘက်ကိုကားနဲ့ဆက်တစီနဲ့ပစ္စည်းတင်ဆောင်လာတဲ့စစ်ကောင်စီရင်ကျန်းနဲ့နေမြေလုံးချုံရဲဆောင်ရွက်နေတဲ့ PSLFDNL ရဲ့တပ်တို့နေ့လေ3နာရီကနဲ့စတင်ပြီးတိုက်ပွဲပြင်းပြင်းထန်ထန်ဖြစ်ပွားခဲ့တယ်လို့ PSLFDNL ရဲ့ကဆိုပါတယ်2023ခုနှစ်ဇွန်လ23ရက်ကနေဩဂုတ်လ20ရက်နေ့အချိန်စစ်ကောင်စီတပ်နဲ့ PSLFDNL ရဲ့တို့အကြားတိုက်ပွဲ16ကြိမ်ဖြစ်ပွားခဲ့ပြီးစစ်ကောင်စီဘက်က25ရောက်တေဆုံးကစစ်တုံးပါနဲ့လက်နက်ခင်းအမြောက်အများကိုတင်ဆက်ရမိခဲ့တယ်လို့ PSLFDN ရောရေကပြောပါတယ်အခုတော့တင်ပေးဖို့ချက်ကိုကြားကြရမှာပါစစ်မှန်တဲ့ Federal Democracy ပြည်ထောင်စုဖြစ်ပွားဖို့အတွက်လက်ရှိကြားကာလအခြေအနေကနေစတင်တည်ဆောက်ရမှာဖြစ်တယ်လို့လုံခြုံရေးနဲ့အုပ်ချုပ်ရေးကဏ္ဍတွေကိုလည်း Federal ဖွဲ့စည်းပုံအတင်းနဲ့အညီအစားထိုးသွားရမှာဖြစ်တယ်လို့ကရင်အမျိုးသားအစည်းအရုံး KNU ကပြောပါတယ်။တတိယအပြည့်ဆုံးကိုတော့ကိုစိုးပွေးကတင်ဆက်ပေးချပါရရှင်။အရင်ကအလုံးမဖြစ်ခဲ့တဲ့လှုပ်ဆောင်မှုတွေကိုစဉ်းစားမနေတော့ဘဲအခုလက်ရှိကြားကာလမှာအုံမြစ်ခိုင်မာပြီးတည်မြဲတဲ့ Federal Democracy ပြည်ထောင်စုကိုစတင်တည်ဆောက်ဖို့လိုတယ်လို့ KNU အထွေထွေအတွင်းမှုပြုစောတာတို့မူကပြောပါတယ်။တည်မြဲတဲ့ Federal Democracy ဖြစ်ဖို့ကယခုတော်လှန်ရေးကာလသို့မဟုတ်ကြားကာလကလေးကစတင်ကြမှာဖြစ်ပါတယ်။ဒီဆက်ဆက်မှာနိုင်ငံတည်ဆောက်ခြင်းကိုအပေါ်ကနေ top down ထုတ်ကန်ချေလေပြီးဆောင်ရွက်လာခဲ့တဲ့အလုပ်မဖြစ်တဲ့တာတကားတွေအောက်ကနေကျွန်တော်တို့အားလုံးပေါက်ထွက်ပြီးတော့ကျွန်တော်တို့အားလုံးဘဝနဲ့ရင်းပြီးတော့အတွေ့အကြုံတွေရယူထည့်ကြပြီးဖြစ်တယ်ဆိုတော့လည်းပြောကြရင်ဒီနေ့ကျွန်တော်တို့အောက်ခြေကနေပြီးတော့အုတ်မြစ်ခန့်ခိုင်တည်ဆောက်ဖို့အရေးကြီးတယ်ဆိုတာလေးကိုပြောကြလိုပါတယ်တည်မြဲတဲ့ Federal Democracy ပြည်ထောင်စုကိုလက်ရှိကြာကာလမှာစတင်တည်ဆောက်ဖို့လိုသလိုလုံခြုံရေးနဲ့အုပ်ချုပ်ရေးကဏ္ဍကိုလည်းကြာကာလကနေထွက်ပေါ်လာမဲ့ Federal Democracy ဖွဲ့စည်းပုံအတင်းနဲ့အညီအစားထိုးဖို့အရေးကြီးတယ်လို့ပရိုဆော့တာတို့မူကဆက်ပြောပါတယ်ကျွန်တော်တို့တိုင်းသားတော်လှန်ရေးတပ်များနဲ့ PDF တပ်ဖွဲ့တွေကိုလည်းလုံခြုံရေးဆိုင်ရာပြုပြင်ပြောင်းလဲမှုလုပ်ငန်းစဉ်တစ်ခုလုံးရဲ့အောက်မှာပြန်လည်စုကြည့်ပြီးပေါ်ပေါက်လာတဲ့ Federal ပြည်ထောင်စုရဲ့ဖွဲ့စည်းပုံအခြေခံဥပဒေအစ်စ်နဲ့အညီလုံခြုံရေးစနစ်အစ်စ်ရဲ့အောက်မှာပြန်လည်တည်ဆောက်ကြရမှာဖြစ်ပါတယ်စစ်အနိုင်ရှင်စနစ်ကိုတွန်းလှန်ဖယ်ရှားရုံသာမကဘဲနဲ့ Federal Democracy စံနှုန်းတွေနဲ့ညီတဲ့ပိုမိုကောင်းမွန်တဲ့ဥပဒေတွေအုပ်ချုပ်ရေးရန်တရားတွေတရားရေးစနစ်တွေနဲ့အစားထိုးဖို့လည်းရည်ကြီးပါတယ်တစ်ဖက်မှာတော့လက်ရှိຫນွေဦးတော်လန်ရေးကနေပေါ်ပေါက်လာတဲ့လက်နက်ကင်အဖွဲ့အစည်းအမြောက်များရှိနေပြီးလုံခြုံရေးနဲ့အုပ်ချုပ်ရေးကဏ္ဍအရအဲ့ဒီလက်နက်ကင်အဖွဲ့အစည်းတွေကိုအသစ်ပေါ်ပေါက်လာမဲ့ Federal Democracy ဖွဲ့စည်းပုံအသစ်နဲ့အညီပြည်내စုစည်းနိုင်ဖို့လိုတယ်လို့ကရင်အမျိုးသားလူမျိုးရေးတပ်မတော် KNL စစ်ဦးစီးမှုပထမတန်းဗိုလ်မှူးချုပ်စောတမ္နာတော်ကပြောပါတယ်အရေးကြီးတာကတော့ဆွန်တာဒီတော်လိုင်းအဆွန်တာကောင်းဖို့လိုတယ်ပြန်ကျဲနေတဲ့ဒီတော်လိုင်းအလုံကလမှာပြန်ကျဲနေတဲ့လက်နက်တွေကိုထိန်းချုပ်ဟောရလိမ့်မယ်နောက်ပြီးတော့ဒီလက်နက်ကင်အဖွဲ့တွေမို့လို့မပတ်ဖို့ကအရေးကြီးပြီးတော့
ော်အကြံဖက်မှုနောက်တစ်ကြော့နောက်တစ်ကြော့ပြန်မဖြစ်စေရေးကအရေးကြီးပြီးတော့ဒီညင်တိုးတက်တဲ့တိုင်းပြည်ကိုဟိုဒီတိဆောက်အောင်သွားမှာဖြစ်တယ်။အဲနောက်ပြီးတော့ဒီပါဝင်ပတ်သက်သူအားလုံးဟိုနိုင်ငံပတ်သက်သူအားလုံးဒါသဘောတင်ချက်ရယူနိုင်ရင်တော့အကောင်းဆုံးပဲဖြစ်ပါလိမ့်မယ်။အဲအထူးသဖြင့်ဒီနိုင်ငံရေးသဘောတူချက်အဲပေါ့နော်။လွတ်လပ်ရေးရပြီးကတည်းကမြန်မာနိုင်ငံမှာအုပ်ချုပ်သူအစိုးရဆက်ဆက်ကပြက်ကွက်ခဲ့တဲ့နိုင်ငံတည်ဆောက်မှုတိုင်းသားတွေရဲ့ဖက်ဒရယ်တောင်းဆိုမှုကိုငြင်းပယ်ရာကနေအကြမ်းဖက်တုတ်ပြန်မှုတွေဖြစ်လာရတာလို့ KNU ကဆိုပါတယ်။အုပ်ချုပ်သူအစိုးရဆက်ဆက်ကမဖြေရှင်းပေးနိုင်တဲ့နိုင်ငံတည်ဆောက်မှုပြဿနာမှာလက်ရှိຫນွေဦးတော်လှန်ရေးအထိကူးဆက်လာပြီးအဲ့ဒီပြဿနာတွေကိုဖြေရှင်းနိုင်ဖို့ဆိုရင်စစ်တပ်ကနိုင်ငံရေးကနေအပြေးပိုင်နှုတ်ထွက်သွားဖို့လိုတယ်လို့ KNU ကပြောပါတယ်။ဆရာနာသိမ်းပြီးနောက်လက်ရှိအချိန်ထိ KNU ပါဝင်တိုင်းဒေသလက်နက်ကိုင်အဖွဲ့အစည်းတွေနဲ့စစ်တပ်တို့အကြမ်းတိုက်ပွဲတွေပြင်းပြင်းထန်ထန်ဖြစ်ပွားနေပါတယ်။တိုက်ပွဲတွေဖြစ်ပွားနေတဲ့အခြားတစ်ဖက်မှာတိုင်းဒေသအဖွဲ့အစည်းတွေနဲ့တော်လှန်ရေးအင်အားစုတွေကဆရာနာသိမ်းမှုကိုဖြေရှင်းပြီးရင်နိုင်ငံရေးမှာစစ်တပ်မပါတဲ့ Federal နဲ့ Democracy ပြည်ထောင်စုကိုတိဆောက်ဖို့စ조사လှုပ်ဆောင်နေကြတဲ့အပြင်အရေးသေးရှိပြီးစီကံပြည့်ဝတဲ့ Federal တက်မတော်တခုကိုလည်းတိဆောက်နိုင်ဖို့လှုပ်ဆောင်နေကြပါတယ်ဒီနေ့တည်ဆင်းစင်ကိုဒီမှာပဲရနာမှာဖြစ်ပါရရှင်တိုင်းဒေသတွေတွေထဲကအဖြစ်ဖြစ်တွေနဲ့ဆက်ဆက်တဲ့ဒင်းတွေကိုတည်နေမီဒီယာကွန်ရက်ဝိုင်းကြော်သားတွေကတင်ဆက်ပေးခဲ့တာဖြစ်ပါတယ်တည်နေမီဒီယာကွန်ရက်ကြင်ချာနာရေးပေါ့ကတ်စ်တွေချစ်တူနားဆင်နေကြတဲ့မြို့ပြည်သူအားလုံးရှင်လန်းချမ်းမြေ့ကြပါစေရှင်